နမရတော့ရင်းနဲ့ကျော်ဖြစ်ပါရဲ့တမီးရဲ့တက်ကတော့10နှစ်ပါတမီးရတော့10နှစ်လောက်တည်းကနုပညာလုပ်ကိုစလုပ်တာဖြစ်ပါတယ်တမီးကြိုက်တဲ့ model တွေကတော့အများကြီးရှိပါတယ်တမီးသူတို့ရဲ့နုပညာလမ်းကြောင်းတို့ပုံစံတွေတို့တမီးရလေ့လာနေပါတယ်ရှင့်တမီးရဲ့ရည်မှန်းချက်ကတော့အောင်မြင်ကျော်ကြားတဲ့ model တယောက်ဖြစ်ချင်ပါတယ်ရှင့်တမီးမိဘတွေကအများကြီးပံ့ပိုးပေးပါတယ်ရှင့်တမီးရဲ့မေမေကတမီးကိုအများကြီးပံ့ပိုးပေးပါတယ်တမီးကကြတော့ဒီလိုမြန်မာဝစ်ဆောင်တို့အနောက်တိုင်းဝစ်ဆောင်တို့ကိုကြိုက်ပါတယ်ရှင့်တမီးကတော့ Little Miss World International ဆုကိုရရှိခဲ့ပါတယ်ရှင့်တမီးဒီလိုဖြစ်ချင်တာမေမေရဲ့တိုက်တွန်းမှုကြောင့်ပါရှင့်ကိုရာကလည်းဝါသနာအရန်ပါလို့ပါရှင့်တမီးအခုလက်ရှိကတော့နုပညာလမ်းကြောင်းပေါ်ရှောက်လမ်းနေပါတယ်ရှင့်တမီးကတော့မော်ဒယ်ရှိုးရင်လည်းရှောက်ခူးပါတယ်ရွှေတက်ကြီးအရန်ချစ်ပါရဲ့မိမိရောလည်းအားပေးပါဦးနောက်ထပ်မော်ဒယ်ပြိုင်ပွဲတွေတို့အနုပညာလမ်းကြောင်းပေါ်တွေကိုရှောက်ဖို့ရှိသေးပါတယ်ရှင့်တမီးရောအားပေးကြပါဦးရှင့်တက်တာ